ကဲအစ္စရေးကတော့အရေးပေါ်ကြေညာချက်ထုတ်ပြန်လိုက်ပြီဖြစ်ပါတယ်တနိုင်ငံလုံးမီးမငြိမ်းသေးတဲ့အတွက်မီးတက်တပ်ဖွဲ့163ဖွဲ့မီးတက်လေယာဉ်ပေါင်း12စီးတို့ဖြင့်ငြိမ်းသက်ပါတော့လဲမီးကအရှိန်အဟုန်မြင့်စွာနဲ့ပိုမိုတောက်လောင်နေတာဖြစ်ပါတယ်ပြည်ပနိုင်ငံတွေအနေနဲ့အီတလီစပိန်ပြင်သစ်ယူကေရိုမေးနီးယားမြောက်မက်ဆီဒိုးနီးယားနှင့်ဆိုက်ပရပ်တို့မှမီးတက်လေယာဉ်များဖြင့်ကူညီပြီးတော့မီးငြိမ်းသက်ပေးနေတော့ညလည်းမီးဟာအရှိန်အဟုန်မြင့်စွာဖြင့်လောင်ကျွမ်းနေတာဖြစ်ပါတယ်လက်ရှိအချိန်ထိအစ္စရေးပြည်သူတွေအိုးအိမ်နေရဲဆွန့်ခွာထွက်ပြေးနေရပြီးတယ်ဗစ်မြို့ကိုမီးမကူးဆက်ရန်အတွက်ထိမ့်သိမ်းကာကွယ်နေရတယ်လို့အစ္စရေးသတင်းတွေမှာဖော်ပြပါတယ်ဒီမီးလောင်မှုဟာအစ္စရေးသမိုင်းမှာအကြီးအကျယ်ဆုံးဖြစ်ပြီးမီးရှို့တယ်လို့တန်တရားရှိတဲ့လူ18ဦးကိုအစ္စရေးကဖမ်းဆီးထိမ့်သိမ်းထားတယ်လို့ဆိုပါတယ်မေလ2ရက်နေ့ညမှမီးဟာထိမ့်သိမ်းလို့မရတော့ဘူးဆိုလို့ရှိရင်တော့တယ်ဗစ်မြို့ကလူတွေကိုနေရဲစွန့်ခွာဖို့အတွက်အရေးပေါ်ကြေညာထားတယ်လို့သိရပါတယ်